နိုင်ငံတော်တန်ခါမဟာနာယကအဖွဲ့ကပြုလုပ်တဲ့ဆောင်းမွေးတွေကိုအောင်မြင်ခဲ့ကြတဲ့စာအောင်ကိုတော်တွေနဲ့ပါရဂူဘွဲ့မဟာဘွဲ့ရတန်ခါတော်တွေကိုဂုဏ်ပြုပူဇော်တဲ့အခမ်းအနားကိုမတ်လ10ရက်နေ့ကရန်ကုန်မှာပြုလုပ်ခဲ့ပါတယ်။အလိုလိုဖြင့်ကျောင်းတိုက်မှာပြုလုပ်တဲ့ဂုဏ်ပြုပူဇော်ပွဲမှာသီရိလင်္ကာနိုင်ငံကီလာလီယာတက္ကသိုလ်ကနေ PhD ဒေါက်တာဘွဲ့ရနဲ့ဘွဲ့လွန်မာစတာရကိုတော်ပါဝင်ပြည်ပြည်ထကတဘုံအောင်တန်ခါတပါးတို့ပါဝင်လာတာထူးခြားမှုဖြစ်တယ်လို့ဆိုပါတယ်။အခုဦးဇင်းတို့ဒီပေါ့မစ်စနစ်တိုက်တင်ပါတာပေါ့နော်အဲဒီနေ့ကတော့ထူးခြားတာပေါ့ထူးခြားတယ်ဆိုတာကဒီနေ့ကဒီသရီလင်္ကာနိုင်ငံဒီကလယာနီယူနီဗာစီတီကနေပြီးတော့တင်ပါတဲ့ဒီမြန်မာနိုင်ငံမှာဆိုရင်မြန်မာနိုင်ငံမှာဓမ္မဆုပေါ့သရီလင်္ကာနိုင်ငံမှာရှိတဲ့ဒီမြန်မာနိုင်ငံကနိုင်ငံသားဖြစ်တဲ့ရခိုင်ပြည်နယ်ကပေါ့သူကဗီဒီတီရတာပေါ့နော်အဲဗီဒီတီကိုရတယ်ဆိုတာမြန်မာနိုင်ငံကတော့ရှားတာပေါ့မြန်မာနိုင်ငံကတင်ပါတဲ့ပထမငယ်ပထမလက်နဲ့ပထမကြီးစာအောင်ကိုတော့123ပါးကိုလည်းဂုဏ်ပြုပူဇော်ခဲ့ကြပြီးသီရိလင်္ကာကနေဒါဟောင်ကောင်နဲ့စင်ကာပူကဗုဒ္ဓဘာသာဝင်တွေအပါအဝင်တရားနာပရိသတ်200နီးပါးတက်ရောက်ခဲ့ကြပါတယ်။ကျောင်းတိုက်တစ်ခုမှာစာအောင်တန်ခါတွေများရင်များသလိုကျောင်းကဂုဏ်တက်တာပဲ။ဒီမှာဆိုရင်အဲဒီပိဋကတစ်ခုဆောင်ပုဂ္ဂိုလ်ကြီးပေါ်တဲ့အတန်ထူးခြားတယ်ဓမ္မစရိယပုဂ္ဂိုလ်တွေကတော့အများကြီးပေါ်တာတိပိဋကဆိုတာအမှန်ချားပါတယ်ဘယ်နိုင်ငံမှမရှိဘူးမြန်မာနိုင်ငံတစ်ခုပဲရှိတယ်တောင်းတောင်းပုဂ္ဂိုလ်ပေါ့မြင်နိုင်တော့ဘာဘာတော့ပုံကြီးတယ်ကျောင်းနိုင်ကြီးရဲ့ဆက်ပြီးထုံကားကြီးအတွက်ကြီးပွားကြီးအတွက်ဒီလိုသူ့ကျွန်တဲ့တန်ခါတော်ရှင်မြတ်ကြီးပေါ်ထွေးတော့ဆက်လက်ပြီးဘာဘာတော့အားပေးသွားမှာ